Holy Saturday ဒါမှမဟုတ် Silent Saturday လို့ခေါ်တယ် Silent Saturday ဆိုတဲ့အရာကဘာကိုပြောတာလဲဆိုတော့ငြိမ်သက်နေတဲ့စနေနေ့ပေါ့ဆိုတော့အဲ့နေ့ကလည်းဥပုပ်နေ့လည်းဖြစ်တယ်အားလုံးကတော့ဥပုပ်ဝင်သွားကြပြီပေါ့ဒါပေမဲ့တကယ်တမ်းငြိမ်တာကတော့ဘာလဲဆိုတော့တပည့်တော်တွေဆိုရင်တော့ဟာသူတို့၃နှစ်၃မျိုးလိုက်လာတဲ့သူတို့ရဲ့ခေါင်းဆောင်အသက်ခံပြီးတော့ဂူသွင်းတဲ့ဂျူလိုက်ပြီဆိုတော့မျောလင့်ချက်တွေပျောက်သွားပြီဟာသွားပြီငါတို့ထင်ထားတာကတော့မေရှိယကယ်တင်ရှင်ဖြစ်မယ်လို့ယုံကြည်ထားတာဘလို့ဖြစ်သွားတာလဲဟာသွားပြီငါဘဝမှာမျောလင့်ထားသမျှပျောက်သွားပြီမိတ်ဆွေအဲ့ဒီလိုမျိုးခံစားရတဲ့ဆိုရင်ဒီနေ့ပြောခြင်းတယ်ဒီအချိန်မှာတော့စာတန်တော့အရန်ကြွေးကြော်နေမှာအရန်ပျော်နေမှာဟာတွေးလာငါတတ်လိုက်ရပြီဒီမှာကြည့်ဖခင်ရဲ့သားတော်ယေရှုကိုငါဒီနေ့အပီးစီရင်လိုက်ပြီဒါမဲ့ तू မသိတာရှိတယ်ရှင်ပြန်ထမြောက်ခြင်းလာအောင်မယ်ဟာလေလုယာတက်တယ်လစ်စတိုင်အမှုပြီးပြီ it is finished အမှုပြီးပြီမြန်မာလူက၄လုံးအင်္ဂလိပ်လူက၃လုံးဒါမဲ့ဂရိမာကတော့စကလုံးက၁လုံးပဲဒါမဲ့အဲ့ဒီဂရိစကလုံးကလေသူရဲ့ကရိယာပေါ့နော်ကရိယာဆိုတာ tense ပေါ့သူတို့ဘယ်အချိန်မှဘလို့တက်ရောက်တယ်လဲဆိုတော့ကရိယာနဲ့ကြည့်မယ်ဆိုရင်ဘာလို့ပြောတာလဲဆိုတော့အဲ့ဒီတုန်းကပြီးခဲ့တဲ့အမှုကဒီနေ့လည်းပြီးပြီဖခင်ရဲ့အလုံးလုံးချင်းကလူနဲ့လုံးဝမတူဘူး tetalis style အမှုပြီးပြီအကုန်ရှင်းပြီးတာလုံးစရာလေးနည်းနည်းကြံသွားတာမဟုတ်ဘူးနော်အားလုံးတော့လှုပ်ပြီးတော့နည်းနည်းလေးဟိုခြံခဲ့တာမဟုတ်ဘူး school လေးမကျက်သွားတာမဟုတ်အကုန်လုံးပြီးသွားပြီအိမ်ဆောက်ပြီးပြီဆိုရင်အဆအဆုံးဆောက်ပြီးသွားတာဘာမှပြောစရာမလိုအောင်လှုပ်သွားတာအဲ့ဒီစကလုံးအမှုပြီးပြီကျွန်ုပ်ဒီမြေကြီးပေါ်မှာကိုရောကိုဘုန်းထင်ရှားစေပါပြီကျွန်ုပ်ဆောင်ရွက်စရာဖို့အကျွန်ုပ်နိုင်အပ်ပေးတော်မူသောအမှုကိုအကျွန်ုပ်ဆောင်ရွက်၍ပြီးပါပြီသွားတာလောကတိုင်းမတက်ခင်လေးမှသူပြောသွားတဲ့စကားဒါလေးကိုပြောချင်တာသူဒါလေးနဲ့သွားတော်မယ်သွားတော့မယ်ကိုရောခိုင်းတဲ့ဟာအလုံးလုပ်ပြီးပါပြီတဲ့အာမင်ဒါကြောင့်ဖခင်ခိုင်းတဲ့အရာကို तू လုပ်တယ်ဖခင်မခိုင်းတဲ့အရာကို तू မလုပ်ဘူးဒါကြောင့်မိတ်ဆွေကိုနားလဲစေချင်တယ်နော်ဖခင်ခိုင်းတဲ့အရာကိုလုပ်ရအောင်ဒီနေ့ကျွန်တော်တို့တော်တော်များများ busy တယ် busy တယ် busy တယ်လို့ကျွန်တော်ပြောနေတာတော်တော်များများရဲ့နောက်ကွယ်မှာဖခင်မခိုင်းတဲ့အရာတွေကျွန်တော်လုပ်နေလို့လူခိုင်းတဲ့အရာတွေဒါမှမဟုတ်လူကလှုပ်ချင်တဲ့အရာတွေလုပ်နေလို့ခေဆက်ဆက်စာတန်ဘာလုပ်လို့ရှိလဲဆိုတော့မေရှိယသူ့ခေါင်းကိုကြိတ်မဲ့တယောက်ပေါ်လာမယ်ဆိုတော့ तू ကပြောထားဖျားကိုယ်တိုင်သူ့ကိုဒဲ့ပြောထားတယ်ပထမဦးဆုံးကြိုတင်ဟောကင်း prophecy ပထမဆုံးပြောလိုက်တော့ तू ကဘသူဖြစ်မလဲဆိုတာအရင်ကြည့်တယ်သူ့ကိုဖနှောက်နဲ့ကြိတ်မဲ့တယောက် तू ခံစားပြီဆိုအဲ့တယောက်ကိုရှင်းပြချင်တာဆိုတော့သခင်ယေရှုကိုသူတွေ့တဲ့အခါမှာလေဒါငါကိုဖနှောက်နဲ့ကြိတ်မဲ့တယောက်ပဲငါခေါင်းကိုဖနှောက်နဲ့ကြိတ်မဲ့တယောက်ပဲဆိုပြီးတော့ तू ကလည်းဘာလုပ်လဲအဲ့ဖနှောက်ကိုပြန်ကြိတ်မယ်ဆိုတဲ့အခါမှာ तू ကြိတ်တယ်လက်ဝါးကားတိုင်းပုံမှာ तू ကကြိတ်တာအကြီးအကျယ်ကြိတ်တာအပြစ်မရှိဘူးဒါသူ့ရဲ့လုပ်ရက်တွေနှောက်ွယ်ရတပည့်တော်တွေထဲကသုံးတယ်ယေဘရဟိတ်တွေကိုသုံးတယ်ဖာရီရှဲတွေကိုသုံးတယ်ပြီးရင်နော်ဒီယောမဘုရင်တွေကိုသုံးတယ်ဒါပေမဲ့ तू ကြိတ်လိုက်မှပဲပိုးပြီးတော့ပေါ်လွင်သွားတာပါလဲဆိုတော့ तू လည်း तू ကောင်းကိုအကြိတ်ခံရတာ hallelujah ဒါကြောင့်မလို့ခရစ်တော်ရဲ့လက်ဝါးကားတိုင်းတကူဟာအင်မတန်မှကြီးမားတယ်ဆိုတော့မိတ်ဆွေတို့သိစေချင်တယ်ဖခင်ရဲ့ပြောထားတဲ့စကားလဲပြည့်စုံတာတိရစ္ဆာန်အသွေးကအပြစ်ကို cover ကာကာကာယံပေးတယ်ကာရယ်ဆိုရင်ပြန်ပေါ်တယ်ဒါပေမဲ့သခင်ယေရှုရဲ့အသွေးနဲ့ကြတော့အဲ့အပြစ်ကိုကာတာပဲမဟုတ်ဖယ်ပလိုက်တာတခါတည်းပူဇော်လိုက်တယ်တစ်ချိန်လုံးတစ်နှစ်တစ်ခါသာသတ်ဆရာမလို့တော့ဘူးသခင်ယေရှုရဲ့အသေးခံခြင်းအပြင်သင်နဲ့ကျွန်တော်အပြစ်အလုံးကို once and for all အရှိဖျားကနေအနောက်ဖျားတိုက်အောင်ငါတို့အပြစ်ကိုဝေးကွာစေတာဖယ်ပလိုက်တာသင်ရဲ့စကားနာမထောင်ချင်းကျွန်တော်ရဲ့စကားနာမထောင်ချင်းအဲ့ဒီကအားလုံးနဲ့ဖခင်ရဲ့ကျွန်တော်တို့ကြားထဲမှာဆွဲချက်တင်လို့ရတယ်။ဒါမဲ့အဲ့ဒီဆွဲချက်ကဘယ်အချိန်မှပြည့်သွားလဲသိလား။ယေရှုခရစ်တော်ရဲ့လက်ဝါးကားတိုင်းအသေးခံခြင်းမှာသင်နဲ့ကျွန်တော်ပုံမှာတင်နေတဲ့ဆွဲချက်အားလုံးကိုလေလက်ဝါးကားတိုင်းပုံမှာရိုက်ပလိုက်တာ
ဝီနီအထုံးဖွဲ့တဲ့ဆိုင်နဲ့ဆွဆွဲချက်လက်မှတ်ဒီနေ့စာတန်ကျွန်တော်တို့ကိုဆွဆွဲလို့မရတော့ဘူးမင်းဟာအပြစ်သားဖြစ်တယ်လို့ပြောရင်ပြောလိုက်မဟုတ်ဘူးခရစ်တော်ရဲ့အသွေးဟာငါ့ကိုလေတကြိမ်တည်းနဲ့အပြစ်ကင်းစင်စေပြီကရင်ချင်းတွေပါလို့ရအောင်မလဲဟာဘုရားကြောင့်မမှန်တက်ရမှာမဟုတ်ဘူးနောက်ကျသွားကရင်ချင်းတွေပါလို့ရအောင်မဲနှင်းချင်းခံရမှာလားမဟုတ်ဘူးလုံးလို့မရတော့နောက်ကျသွားပြီဘာပဲလုပ်လို့ရလဲယုံကြည်လို့ပဲရတော့တယ်သခင်ယေရှုလုပ်ပြီးသွားပြီအာမင် It's too late You can't do anything Only you can do is believe ကိုကျွန်တော်မှန်ကြည့်ရဆိုပါစို့မှန်ကြည့်နေတဲ့အခါမှာကျွန်တော်နဖူးမှာအိုးမဲပေးနေတယ်ဆိုပါစို့အဲ့ဒီမှန်မှာတုတ်လို့ရလားမှန်ရဲ့ပုံရိပ်မှာလေဟောအိုးမဲပေးနေတာပဲသွားတုတ်မှန်ကိုကြီးချာဟာတုတ်ဟာတီရှူးနဲ့တော့ရမယ်ထင်တယ်ပြောင်းမလားမပြောင်းဘူးတနည်းအားဖြင့်ပြဉ္ညက်တရားကိုလေပြဉ္ညက်တရားပုံမှာသွားကြည့်နေဘယ်တော့မှကျွန်တော်တို့အပြစ်မကင်းစင်နိုင်ဘူးသို့တော့ကျွန်တော်လည်းကိုကိုကိုမရှင်းနိုင်ဘူးတယောက်ကလာပြီးတော့မဟုတ်ဘူးအဲ့ဒီမှန်ပေါ်မှာတုတ်ရမှာမဟုတ်ဘူးလူပေါ်မှာတုတ်ရမှာတနည်းအားဖြင့်သခင်ယေရှုကလာပြီးတော့ငါသားငါသမီးအဲ့ဒီမှန်ကလေငါပေးတာအကြောင်းရှိတယ်မင်းတို့ဘလောက်ညစ်ပတ်နေလဲဆိုတာမြင်ဖို့ကောင်းသောသူတယောက်မှမရှိနားလေသောသူတယောက်မှမရှိတဲ့လူပေါင်းတို့ဟာဖျားသခင်ရှေ့မှာအသီးပြက်တယ်filthy rock လို့ခေါ်ရခြေစုပ်ခုံခြေတုပ်ခုံအဆုပ်နဲ့တူတယ်အဲ့လောက်ထိညစ်ပတ်တာဘုရားရဲ့ဆန်တော်မှာကျွန်တော်အရင်ညစ်ပတ်တယ်အဲ့ဒါကိုသိဖို့ဘုရားလောပေးတာဒါပေမဲ့ဘုရားကအဲ့ဒီရဲ့ပြဉ္ညက်ချက်တိအားလုံးသူကျင့်နိုင်တယ်သူ့အပေါ်မှာစုံလင်တယ်အဲ့ဒီစုံလင်တဲ့တယောက်ကဒီကျွန်တော်တို့အပေါ်မှာညစ်ညမ်းနေတဲ့เนาะခုနကကျွန်တော်ဥပမာပေးတဲ့ဦးမဲကိုတုပ်ဖယ်ပေးလို့ရဘူးမှဖယ်ပေးလို့မရလူတိုင်းကဒီမှာညစ်ပတ်နေတယ်ဆိုပါစို့နော်လူတိုင်းကအားလုံးနဘူးမှအိုမဲတုတ်ထားခံရတယ်ဆိုတော့အိုမဲပေးတဲ့သူချင်းချင်းဖယ်ပေးလို့မရဒါပေမဲ့အိုမဲမရှိတဲ့တရားကိုဖယ်ပေးလို့ရတယ်ဆိုရင်သူလဲမှန်အောင်ကြည့်တဲ့အခါမှာဘာမှမရှိနိုင်ဘူးဘာကြောင့်လဲဘုရားပြည့်ညက်အားလုံးကိုလိုက်လျှောက်တဲ့အပြစ်ကင်းတဲ့သူတငယ်ဖြစ်တာအဲ့ဒီတရားက qualify ဖြစ်တယ်ဆိုတာသူကလေစံချိန်မိတယ်စံချိန်မိတဲ့တယောက်ကဒေဝကင်းမင်းရဲ့အဖြစ်တွေကဖယ်ပေးမယ်ဟာလေလုယာအဲ့ဒါကယ်တင်ခြင်းတရားခရစ်တော်ကိုကယ်တင်ပိုင်ရှင်တဲ့အရှင်သခင်ဖြစ်လက်ခံနေဆိုရင်ခရစ်တော်ကိုရှင်ပြန်ထမြောက်စေတဲ့တကူတော်အာမင်လောဝါကားတိုင်းရဲ့တကူတော်ကာရနီရဲ့ခရစ်တော်ရဲ့အသွေးသွင်းခဲ့တဲ့တကူတော်တင်ထဲမှာရှိတယ်အဲ့ဒီအသွေးတော်ရဲ့တကူတော်နဲ့ကျွန်တော်တို့အလုံးလုံးတတ်ဖို့လိုတယ်ဟောပြောတတ်ဖို့လိုတယ်ဆုတောင်းတတ်ဖို့လိုတယ်ဟာမင်အာမင်ဒါကြောင့်ဒီအရာတွေနဲ့ကျွန်တော်တို့သွားရဆိုရင်တဲ့ဘုရားသခင်ရဲ့အမှုတော်ကိုကြိုးစားရမယ်တဲ့မရွေ့လျော့ပါနဲ့တည်ကြည်တဲ့စိတ်နဲ့သွားရမယ်ခရစ်တော်ရဲ့ရှင်ပြန်ထမြောက်တဲ့တကူတော်နဲ့အတူအမှုပြီးပြီဆိုတဲ့အရာကိုကြွေးကြော်နိုင်ဖို့ဒီနေ့သခင်ယေရှုဖျားကိုမိမိရဲ့ကယ်တင်ပိုင်ရှင်တဲ့ရှင်သခင်ဖြစ်လက်ခံပါဒီကနေ့ဟာကယ်တင်ရာနေ့ဖြစ်တယ်ဒီကနေ့ဟာအကောင်းဆုံးနေ့ဖြစ်တယ်